မင်္ဂလာပါခင်ဗျာဆရာကြီးတော်ရဆွေရေးသားထားတဲ့1990ခုနှစ်မြို့သားစာပေစုရဝတ္ထုတုများစာအုပ်ထဲကအလွန်အလုံများသူဆိုတဲ့ဝတ္ထုတုလေးကိုဖတ်ပြပေးချင်ပါတယ်ခင်ဗျာအလွန်အလုံများသူမောင်ချိုသည်နေထန်းတပြားခန့်မြင့်နေပြီဖြစ်တော်လဲအချိန်ဘယ်လောက်ရှိပြီလဲဟုမော်မကြည့်အားသေးပြီအပေါက်တရာအဖာပရပြင်းနဲ့မဲညွေနေသောသူစပိန်တာယာလေးလုံးဖြင့်အလုံများလျက်ရှိသည်။တောက်ခွမရှိသောစပိန်ကိုလွားတောက်သောထန်းပင်မြေဆုံရေစီးတွင်မှီလျက်နောက်ဘိန်တာယာလေးလုံးကိုထုတ်ကာရေအင်တုံဘက်တစ်ခုကကြစ်တလက်တစင်းတစ်ချောင်းကော်ရီတစ်ခွက်လေထုပ်ပိုက်တစ်လုံးနဲ့နည်းနည်းမုံမလေးမိကပင်သူထ၍ဖာထီးသည်။မိခွက်သည်မိငိမ့်၍ပြီးတော်လဲသူအနီးမှာရှိနေသည်သူစပိန်လေလုံးမှာပေါက်ရာဖာရာကများလာသည့်အထက်ကော်ရီကနိုင်ငံခြားကလာသည့်မူလပစ္စည်းမဟုတ်ဘဲတမာစည်းကိုကြိုထားရခြင်းဖြစ်လျာတဲပြီးရေရသည်မဟုတ်၍ယခုလောက်ခဲရင်နေခြင်းဖြစ်ပေသည်သို့သောကိုမောင်ချိုသည်ဇွဲကတော့ရှော့တက်သူမဟုတ်ဒီပစ္စည်းနဲ့ဒီပစ္စည်းရပဲအရင်ကလည်းရာဘူးတာအခုလဲရတယ်ဟုသောယုံကြည်ချက်ဖြင့်တဲတဲမဲမဲကြိုးစားနေခြင်းဖြစ်သည်ဒီထဲလေထိုးပိုက်ကြွက်ကလည်းခဏခဏလေချော်တတ်သည်ရင်ခိုက်အင်းရှိလမ်းမမနွားလည်းစီရက်တန်တဲ့သူကိုမောင်ချွတ်ကခမည်းစပိန်ကကိုတိမပါသေးဘူးလားဟုသောနှုတ်ဆက်တန်မျိုးကိုကြားရမှမော်ကြည့်လိုက်မိကဟာမောင်ခွေနောက်ချေးချတစ်ခေါက်ကပြန်လာခဲ့မှကိုကွာအေးဗျာခမရကောမြို့သွားပြုံးပါလားသွားပြအောင်ဒီစပိန်ကိုဖာနေရပဲကွာသူသည်စပိန်ကိုဆက်ပြီးဖာမြဲဖာနေသည်ဒီနောက်ဘင်းကခဏခဏဒုက္ခပင်နေ၏ရှေ့ဘင်းကတော့ဒုက္ခငြိမ်းသွားပါပြီတာယာရောကြော့ရောချွတ်ပြီးမြင်းလဲဘင်းကရောဘာတာယာအဟောင်းတစ်ခုကိုပြုတ်ပြင်တက်ဆင်လိုက်သောကြောင့်ဖြစ်၏တို့ဖြင့်ရှေ့ဘင်းကကြွက်ကိုကောင်းသောအပိုင်ဖြတ်ယူကနောက်ဘိန်းကျွတ်နဲ့ပေါင်းသုံးခဲ့၍အတော်ကလေးဟန်နေခဲ့သည်ယခုမှခဏခဏချူချာလာပြန်တော့ပြည်သူပစ္စည်းဆိုင်မှာရှောက်ထားတာရလျင်ရမရရင်တော့ရှေ့ဘိန်းလိုပဲဆော့လက်ပဲဆော့ရတော့မှာပဲဟုမောင်ချူအောက်မိမိသည်ဂျပန်ခေတုန်းကလိုပေါ်လေမောင်ချူသည်ရွာတွင်တရားချမ်းမြေလုပ်ငန်းပါရသောအခါတွင်၎င်းအားသောအခါတွင်၎င်းမြို့သို့သွား၍စည်းလေယုံတစ်ခုမှာစေးရိုးလှော်ခြင်းစေးဆက်ခြင်းအလုပ်ကိုနေစားအလုပ်လုပ်ရသည်သူတွင်လယ်မြေဝေချမ်းရေးမှငားဧကရထားတော်လဲဒီငားဧကစဘာဆိုင်ုံဖြင့်သူအိမ်တောင်ဝမ်းစာရေးကိုမလောက်ပေထို့ကြောင့်တပ်ပင်လဲခြင်းထင်းခွဲခြင်းကအစအရာအလုံးကိုလုပ်ရသေးသည်သူဇနီးနဲ့သူသမီးကလည်းရက်ကန်းစင်ကိုကန်ရသေးသည်ဆန်တော်ပြုတ်မောင်ခွေထွက်သွားပြီးမှဒုတိယအကြိမ်မောင်ချို့ကိုလှို့ဆော်လိုက်သောအတန်ကားအိမ်ရှိစွမ်းခံရောက်လာခြင်းဖြစ်သည်ဒီအခါမောင်ချို့မနေသာတော့ပါစွမ်းခံကြောင်သားလေးတွေလှမ်းကြည့်လိုက်ပြီးဟာစွမ်းခံတော်ရောက်နေပြီစပိန်ကလည်းဖာမပြီးသေးဒီနေ့မြို့သွားလို့တော့ဖြင့်မဖြစ်တော့ဘူးဟုအားလျှော့လိုက်ကထိုင်ရာမှထလိုက်တော်သည်ကိုကိုဖေညာရင်း၍အညောင်းဆန့်လိုက်ပြီးနွားရီစီထဲမှရေးဖြင့်မျက်နှာကိုပုတ်သက်၍ခေါင်းတွင်ပေါင်ထားသောပစိုးခေါင်းပေါင်းကိုချွတ်လျက်အိမ်ရှိနေရောင်ကားကပြင်းတွင်ရက်ကန်းစင်၌ရှိနေသောသမီးတွေအားလုံမရေငါကွမ်းထုတ်လေးပေးစမ်းဟိကိုမောင်ချိုသည်ကွမ်းမပြတ်ငုံလေးရှိသူဖြစ်၍သူမှာကွမ်းထုတ်မဲညံ့ညက်ကလေးအမြဲရှိသည်အထဲတွင်ကွမ်းရည်ထုံးရည်ကွန်းသီးရည်ဆေးရွက်ရည်ကိုမောင်ချိုသည်သမီးလေးလှမ်းပေးလိုက်သောကွန်းတို့ကိုထမ်းမြေဆုံစီနှက်ခမ်းပေါ်တွင်တင်ဖြီ၍ကွမ်းရရင်စဉ်းစား၏ဒီနေ့မျိုးတော့မသွားနိုင်တော့ဘူးအိမ်လုံးဆရာရှိတာတွေထဲကတခုခုတော့လုံရတော့မှာပဲတက်ကဲပြစ်ဖို့လည်းရှိသည်မိုးဥကြဂုံလျှော်ဆိုင်ရန်နောက်ဖေးချံအမှိုက်ချဖို့ကလည်းရှိသေး
ဟိုပေါပြားယူကျိုးနေတာကလည်းပြန်တက်ရအောင်မယ်မင်းညာကပေါလစထင်းတော်ကိုရှိနေသည်သူအတွေးမဆုံးပြီးကွမ်းရပြည့်၍ပါဇက်ထဲငုံကနောက်ပေးဖက်ထွက်လာမိလျင်ထန့်လက်ချောက်လေခတ်တန်ကြာရ၍ခြံဆက်ကထန့်ပင်မောကြည့်လိုက်မိတော့မှအခုဘာလို့ရတော့မိကိုဆုံးဖြတ်ချက်ချလိုက်မိတော့သည်ဟာမမြင်ရည်ထန့်ငယ်လေးတွေတီးလုံးလေးတောင်ပေါ်နေမှဒီထန့်ပင်တက်မှဖြစ်တော့မေမိဘကြောင့်တည်းရှိသောသူ့မိမကိုလမ်းပြောလိုက်သည်မမြင်ကသူ့လင်ပြောတာကိုကြားသည်ဖြစ်စေမကြားသည်ဖြစ်စေဘာမျှပြန်ပြောလို့မရှိပေကိုမောင်ချိုကသာထန့်ပင်ကိုလှက်ပတ်မော့ကြည့်ကဆက်၍ပြော၏ဒီနှစ်ထန်းတော်တော်ထွက်မှာပဲကွအစင်သမဲဟေးကြေးတောင်ဆိုင်ရောတောက်တဲ့ခေါင်းရောထန်းလက်ထန်းခွာချာမှထွက်ပြူစထန်းစကလေးသည်ကြွတွေးတောင်ကဲ့သို့စိမ့်မြနေ၍ကြေးတောင်ဆိုင်တဲ့တို့ကြေးတောင်ဆိုင်အောက်မှတီးတံအစုံကလေးပေါ်လာတော့တောက်တဲ့ခေါင်းပြူလာသည်နှင့်တူ၍တောက်တဲ့ခေါင်းနဲ့အီမတဆင့်ခိုင်တန်ထွက်ပြီးသီလုံးလေးပီတလေတော့သီလုံးပေါ်တဲ့ဓမ္မကိုထမ်းရီချရာတွင်ဤသီလုံးပေါ်ကစ၍ကံရလေသည်ထို့ကြောင့်ကိုမောင်ချိုကအစင်တင်ပဲဟေဟုပြောခြင်းဖြစ်သည်ယခုနှစ်ဆမြသီလုံးပေါ်ကစ၍ထုဤခိုင်လေးများလှိဖြက်ရတော့တောက်တဲ့ခေါင်းကသီလုံးပေါ်ဖြစ်လာမည်ခြေတောင်ဆိုင်ကတောက်တဲ့ခေါင်းထွက်လာမည်ထန်း၄၅၈စသည်ဤနှုံဖြင့်အလင်းအင့်ဖြစ်တော်ပေသည်တပတ်အတွင်းမှာထန်းရီကြတော်မည်ကိုမောင်ချိုသည်ကာလာသာထန်းတက်သမားတယောက်ဖြစ်ခဲ့သည်ရှေးရခင်ကထန်းပင်ပေါင်းအစိတ်30တက်၍အသက်မွေးခဲ့ဘူးသည်ထန်းတက်သမားအလုပ်သည်ဘာပြောပြောကြေးရွာတွင်ငွေကြေးချောင်လေ၍မျက်နှာပွင့်လင်းသူဖြစ်သည်ထန်းရီတောက်တတ်တဲ့လူတွေဆိုရင်ကိုအောက်ကကြီးပေါ့ကွာ။ငါထမ်းမဲပေါ်ရောက်နေတော့သူတို့ကအောက်ကလာပြီးရအောင်မလား။တပလင်းပေးပါ။နှစ်ပလင်းပေးပါ။တောင်းရတကူကွာ။ကိုမောင်ချိုဤပြလုံးရွှင်ကလေးဖြစ်သည်။ခြေရွာတွင်ထန်းတက်ချင်းအလုပ်ကိုအထက်တန်းစားအလုပ်ဟူ၍လဲပြောတတ်ကြသည်။ရင်းအလုပ်ကိုကိုမောင်ချိုမမောခဲ့ပါ၏။သို့သောယခုအသက်50ကျော်လာတော့ဇရာချင်းလာတော့သူဤခြေလက်အင်္ကာတို့ကထမ်းပင်ပေါင်းများစွာတို့အားပင်တိုင်းစိမနေ့တစ်ချိန်ညနေတစ်ချိန်တရံတို့ကိုညင်းဆူလာလေသည်တို့ကြောင့်သူသည်ထမ်းတက်အသက်မွေးခြင်းအလုပ်ကိုစွန့်လွတ်လိုက်ရကတနေ့မှာတပင်းနှပင်လောက်သာကိုတော့ဖို့လေးလဲရဟင်းရဖို့လဲရအောင်ဂျိုးပန်းခြင်းဖြစ်သည်ကိုမောင်ချိုသည်ထမ်းပင်ကိုလက်ပတ်ကြည့်ရှုပြီးနောက်သူစနစ်ရှိရာမိဖို့ကြောင့်စီတို့ပြန်လာခဲ့ပြီးဘေးစံဟိငါဓမ္မသွေးရအောင်မယ်သွေးပြီးမောင်းတက်ဝါသွားခုတ်ရမယ်ရေကပြင်းမှသူစနေလှမ်းပေးတော့သူဤလက်သုံးတော်ဓမ္မကြီးကိုယူခဲ့ကဓာသွေးကြောက်ထားရာအိမ်ရှိကထမ်းမျက်စုံစီအနီးမှာပဲလာ၍သွေးသည်ထိုချိန်၌ဝက်ချံထဲမှလွတ်လိုက်တော့ဝက်ကလေးလဲဤရေစီအနီးကကျင်းမှာလာ၍လူသည်သူတို့အိမ်မှာဝတ်တကောင်ရှိသည်ဟာဖိုးချူသွေးလိုက်လားဒါအနာကစုဘူးလေဖောက်တော့မလို့လားဝက်ကိုကျေးရွာသားတို့ဤစုဘူးဟုလဲခေါ်သည်မောင်ချိုသည်လမ်းကလူကိုလှမ်းကြည့်၍ဟုတ်ပါဘူးကွာခုနဲဒီစုဘူးလေးဖောက်လို့ဘလောက်ရမှာလဲအလွန်ဆုံး20ထွက်တော့မပေါ့ကောင်းရောဒီရွယ်မှကောင်းတာဗျဟာဘယ်ပြောကောင်းမလဲယေရှုခတ်စားရုံပေါ့ဆိုပြီးမှသူတတိယ၍ဩအစင်သိမဲ့ဟိမောင်တင်လေးငါမောင်တင်ဝါလိုချင်လို့ကမိနောက်ဘေးကဝါနှစ်ယုံမှာအတက်ကောင်းကောင်းနဲ့ရှိတယ်မလားရှိပါဗျာဘာလို့ပို့လဲနောက်ဘေးထမ်းပင်ကင်တော့မလို့ကဟာထမ်းရတက်ဖို့ဆိုခုတ်ဗျာစိတ်တရုတ်တာခုတ်အေးဒါနဲ့မင်းဘယ်သွားမလို့လဲတောင်ပိုင်းကိုဒါဖြင့်တာကြော်ကြီးရှာပြီးလှုပ်လိုက်စမ်းကွာ
ထမ်းပဲမောက်တက်ဆွဲတော့သူ့ကိုကူခိုင်းရအောင်ပဲမောင်ချိုသည်ဓားကိုအားရပါရတွေးသည်ထမ်းကန်ရမည်ဆိုတော့ဓားပြတ်ဖို့အလွန်လိုသည်ဤဓမ္မသွေးပြီးနောက်ထမ်းလိဓားကိုခြေစလုံးမွေးကြအောင်သွေးရအောင်မည်အဲဒီနေ့တော့မလိုသေးပါဘူးပထမအရေးကြီးတာကမောင်တဝါခုတ်ပြီးထမ်းပင်ချိတ်ဆွဲဖို့နောက်ထမ်းပင်ပေါ်တွင်ခုတ်ထွင်ရှင်းလင်း၍ထမ်းခွာများနင်းဖို့ထမ်းရည်နင်းပောက်ကင်းတဲ့လေငုံထမ်းပုံငုံကင်းထမ်းရည်နင်းသည့်နှင်လေစသဖြင့်ထမ်းရည်ခံရန်ထမ်းခွာတို့ကိုနင်းဖြဲ၍ထမ်းစာကိုထုတ်ကာပြုပြင်ကိုင်းတွယ်သည့်ကိုရှေ့ပညာရှင်များကထရည်နင်းသည်ဟုခေါ်သည်ထရည်နင်းသည်ဆိုသည်ကိုတဘိုတွဲလာဘွဲ့ဖွဲ့ဆိုကြသည်မှန်ပါသည်တဘိုတွဲလာမှာထဖူကအရင်စကိုင်းရသည်ထမကရေပုံရအားဖြင့်ထဖူထက်နောက်ကျ၍တပေါင်းလလောက်မှကိုင်းရတတ်ပါသည်တပေါင်းလတွင်ကထဖူရောထမရောနှမျိုးစလုံးရလေသည်ဟေးတပေါင်းလလို့ဘာကြောင့်ခေါ်တယ်လဲတလားထမ်းသမားဥမောင်ချိုကပြောလို့ရှိပါသည်တဘူကြီးထမကြီးနှစ်ခုပေါင်းလို့တပေါင်းလာလို့ခေါ်ကြတာကွာမှတ်တာကဲဘယ်သူညင်းကျင်သနီထမ်းသမားကြီးဥမောင်ချိုသည်သူ့ဓာတ်ကိုတနားရီလောက်ကြာကြာစိတ်တိုင်းကျသွေးပြီးမှထိုင်ရာကထလိုက်ကမမြင်ရငါမောင်းတက်သွားခုမဟိဟုနှုတ်ဆက်လိုက်သည်ဒီခါတော့သူမယားကျော်ကစကားစပြောသည်တော့နဲ့ဘယ်ချင်းရှိပလဲထမင်းစားတော့ပါတော့လားဒီတော့မှကိုမောင်ချိုကထမင်းစားဖို့တတိယကဘာဟင်းချစ်နေရမလဲမြေပုံသိငပိချက်ပေါ့သူစနေကပြေပြစ်စွာပြန်ပြော၏ကို့ဒီရသည်မှာဒါပဲစားစရာရှိတာမေးနေရသည်မောင်ချိုကအလျှော့ပေးတံဖြင့်အေးဟာတို့ဘာတို့စရာလဲတို့စရာကတော့ပြောင်းတန်ကောင်းရဲ့ပေါ့ဤတွင်သူစနီးကခရာလိုက်ပါ၏ထမဲဘွဲရောက်တော့ကြည့်တော့တောင်စုံမြမြင်သောမဲညင်ညက်ထမဲဘွဲဝိုင်းပေါ်တွင်ငပိရေပကံလုံးနှင့်ရှင်၍တံပကံပြားထဲမှခရမ်းသီးပြုတ်ကလေးများစုပြုံနေကြသည်ခြံထဲမှຫນွေခရမ်းဖြစ်၍ဘိုးပေါင်းနှင့်ကောက်ချိတ်ချိတ်ကလေးများဖြစ်တော်လဲမာပြီးချို့၍ငပိရေတိုး၍တော့ကောင်း၏သူအမှတ်ထားမည်ဆိုလျင်ဒီငပိချက်မျိုးနှင့်ခရမ်းသီးပြုတ်မျိုးတို့ကြရသည်မှာထမင်းနှက်ပေါင်းမရေတွတ်နိုင်တော့ပြီသို့တော့တွေ့သည်မစားဟရသည်မကြိတ်ဟူသောဆင်းရဲသောဝါဒဖြင့်မောင်ချိုသည်စောင့်ကြောင့်ထန်၍ဟဲလိုက်ရပါဇက်သည်စားလိုက်ဝါလိုက်လို့ရသည်ဟုတဲမထင်လာပဲထမင်းနှက်ပကံလောက်ပျောက်သွားလေသည်ဗိုက်ပြေသောအခါ၌မောင်ချိုသည်ကြမ်းပြင်ထထသွား၍ရေမှုန့်နှင့်ရေတောက်နောက်ပကံဆေးပြီးသူပခုံးပေါ်ချိပစို့နှင့်လက်တုတ်ကာသူပစိုးကိုပင်ခေါင်းမှရက်လိုက်သည်ပြီးလျင်အိမ်ထဲပြန်ဝင်ကကွမ်းတရာရာ၍ပါဇက်ထင်းကိုကွမ်းထုတ်ကိုကပိုက်ထဲထည့်ပြီးတကာလဓမ္မကိုဆွဲလျက်အိမ်ပေါ်မှဆင်းခဲ့တော်သည်မမြင်ရငါသွားပြီတော့မယ်ตาကြော်ကြီးမှားထားတယ်သူလာရင်ငါမောင်တင်လေးခြံတယ်ဝါခုတ်သွားတယ်လို့ပြောလိုက်အိမ်ရှိရောက်တော့ဇနီးအားမှားကြခဲ့သည်ဇနီးတွေကတော့ထုံးစံအတိုင်းပါမျှပြန်မပြောချေသို့သောကိုမောင်ချူမောင်တင်လေးခြံသူမရောက်မီနောက်မှခြေတံဖုတ်ဖို့ကြာရ၍အသက်20ခန့်လူငယ်တယောက်ကိုလေးချူကိုမောင်ချူရက်ခါပြန်လှည့်၍ဟာဘာလဲကွာမောင်ချော့ရှေးပတန်ကဒေါ်ကြော့ခင်အိမ်မှာရောက်မှုအတွက်နှွားရောက်နေတယ်ပြောတယ်အဲ့ဒါအမေကနင့်ကိုလေးချူခေါ်ပြီးတွားကြည့်စမ်းပြောလို့လာပါအခုတွားကြည့်အောင်ကိုလေးချူမောင်တက်ွားနောက်ပြီတော့ကျွန်တော်လိုက်ကိုခုတ်ပါမယ်ကိုကိုအာကိုတကြီးဆရာလာ၍မိပြန်တော့လေမနေတာတို့ပြီးဒီကောင်လေးတွေကနွားအကြောင်းကိုဘာမျှနားမလဲသည်သူတို့ဒီနှစ်နွားရကောင်ဝယ်ဖို့လိုနေတာကိုကြည့်လို့ပေးမှဖြစ်တော့မည်ကိုပေါ့ဖော်သားချင်းလေးတွေကိုမောင်ချိုနောက်လှည့်ကြည့်ကချေးပဲ့ရွာတို့ပါသွားသည်ဘဲကနွားလေတယ်ကွထိန်ကုန်းရွာကသူတို့ဆွေမျိုးနွားတဲ့အပြန်နပွဲချသွားမလို့တဲ့မင်းကိုမင်းကြော်ကပြင်ပုံကြီးသွားတယ်သူလဲလွားကောင်းကောင်းနားမလဲသေးပါဘူးကိုလေးချူပြီးပါတယ်အေးမလက်တလဲနဲ့
ngawe pide nwa bali nya li net nge li dan ne sa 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 shao pyo yin no nge dei de nau ne athu be kwa hi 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 tu pyo won ba bu ko li chu ye do phyin de pi mo wi la do do chok khin ain yau yi a phwa ji ga myek khong paw la wa ka ji yi he maung chu ba la ba kai sa la ja da le khmyar lo ain yang bu nwa yauk de lo ja lo hori maung chaw lo phu la ji da he ku ji chan ne thin tai de he akhu be tangel le ne hle tat thwat twa ja le ye lai twa ja ba la tu lo ta kwa ga a jaw de ma shin ni au me tin de la bya ku li chu hle tat tha rong ji ya da kaung na paw so yi maung chaw ga twae kho di ku maung chu ta lan pat tu pa twa ya pyan le di သို့သောဒေါ်ကျော်ခင်ဤတငယ်လေးငရွေးတို့လဲမချီတော့ချေခလန်းလန်းမှာဖုံတထောင်းထောင်းသာမြင်ရတော့သည်အခုပဲဒုံရိုက်ထွက်သွားလေကွာမောင်ချော့ကမေး၍အကျော်တဲ့ကိုဖအေးကပြောသည်ဒါဖြင့်ကိုလေးချူဒီအကျော်တဲ့ကစောင့်နေဗျာကျွန်တော်ဟိုမြင့်လက်နဲ့လိုက်သွားပြီးသူတို့ထင်းလက်အပြန်မောင်းကြည့်ခဲ့မယ်ဆိုပြီးမောင်ချော့သည်ထွက်ဆပြုတ်နေသောရင်လဲပေါ်သို့တက်၍လိုက်သွားသည်ကိုမောင်ချိုသည်ဘာမှမပြောနိုင်ဘဲငေး၍ကြံခဲ့သည်အကျော်တဲ့အတွက်မှဟေးလာကွဘိုးချိုအကျန်းတော်ရောင်ဟူသောအတန်ကြား၍ခေါင်းကုတ်ဝင်ရသောတစက်မြိတ်အောင်ငုံကြည့်လိုက်တော့ဟေးကျော်စင်းတို့ပါလားမင်းတို့ဘယ်ကလာကြလဲပြောပြီးအထဲဝင်သွားသည်နောက်တစ်ယောက်ကဖင်တိုင်ကလေးတစ်ခုထိုးပေးသည်လာဗျထိုင်းအကျော်နောက်ထပ်တမန်ဖိုထည့်ပါအောင်ပြုဟာမောင်မြင်းကြီးလည်းပါလာတာလားမင်းအရင်ဘက်ကဝယ်သွားတဲ့နွားဘယ်နဲ့လဲတင့်ပါတယ်သူ့အဖိုးနဲ့သူတော်တယ်ပြောရမှာပေါ့ဗျာကျော်စင်ကောမင်းဟိုအရင်နှစ်ကဝတ်ရကောင်နဲ့တင့်ငယ်တရားအလိုက်ပြေးပြေးလဲသွားတဲ့ဖိုးထိန်စီကနွားရောတဘိုးကျင့်ပြီဗျအခုမိုးတော့နောက်လိုက်ကလေးထွန်းအားလိုက်မယ်အောင်မယ်နွားကောင်လေးဆရာရဲ့မင်းတို့အဲ့ဒါလေးထူစားကြမယ်လို့နေတော့ဆိုအေးပေါ်ကမင်းမလာခင်တညကလစ်မတင်ကလေးလိုတော့တာတတော်ဝါတစ်ခုကန်တစ်ခုဟေးသူ့ကံပဲဆိုရမေကွတို့လူလေးရောင်နဲ့တယောက်ကစားပြီးတနာစီပေါ်တဲ့ကွထူးထူးဆန်းဆန်းအဲ့ဒီကောင်ဟာဟင်းကောင်ဆိုရင်နွားရှင်တောင်ရှာဖြတ်စားကျင်တဲ့ကောင်အဲ့ဒီနေ့ညမှာပဲဒီနွားလေးတနာစီပေါ်တဲ့ကွဒီနွားကလေးစီမှာငါမြေရှိနေသေးလို့ပေါ်ကွနို့အဲ့ဒီလူကရန်ကုန်မှာနေတဲ့ဈေးကြီးဆိုအေးလေကွာမူလကဒိုးရွာသားပေါ့ဒါနဲ့ပိုချိုမိုးကြမှာဒိုးရွာကငါဝယ်ထားပေးလိုက်တဲ့ဝင်းနဲ့ကလေးကဟမ်းရဲ့လားဟမ်းပါတယ်အခု20ထွက်လောက်ရှိပြီကွာဘယ်တော့စိတ်ကူလဲဒိုးလဲအကြောင်းကြားကွာဟာဒါလေးတော့ငါတော်တော်နဲ့မလုံနိုင်သေးဘူးကွာနွားဖြစ်အောင်လုပ်ရမယ်အခုငါမှာနွားရကောင်တွေရှိတာကွာဒါဆိုမင်းရှိနေစဘာပေါ်လာပေါ့အေးဒီလောက်ဆို60ထွက်လာမှန်းတာပဲဟင်းဒီဝတ်မျိုးကောင်းတွေကွ60မအောင်ဘူးကြော်ကြော်ရမယ်တာငါမင်းမလို့တမင်ရွေးဝယ်ပြီးတာအစအသကောင်းတယ်မို့လားဟာတိတ်ကောင်းတာပဲဒါနဲ့အတူအများကြီးကိစ္စရှောင်ရတော့မယ်လားအချင်းချင်းတွေဘယ်လိုကဘယ်လိုဖြစ်ကြတာလဲကွဘိုးချိုရဒါကတော့မင်းတူကိုမင်းလည်းတတ်နိုင်တဲ့ဘက်ကကူဖို့ကိုအချင်းချင်းမို့ပြောရမယ်ဆိုရင်အစချီပြီးသူတို့အချင်းနှကိုကြတီတို့ပြောကြသည်ဤနေရာသည်မြင်းလဲကိတ်ကလေးလဲဖြစ်၍ဆိုင်တဲ့ဟိုလူတီလူတွေ့စားတော့လျက်သူတို့သာစကားကောင်းကြံခဲ့ပြီးအချင်းသည်ကုံမတ်မသိကုံသွားလျာနောက်ဆုံးမှဘိုးချိုကတတိယ၍ဟာဘယ်နှစ်နိုင်တော့ရှိသွားပြီလဲငရွေးတို့လဲကိုကြီးခြံထဲတွင်ဆိုရင်ပြန်ရောက်ဖို့ကောင်းပြီကွဟုပြောလိုက်သည်၌ဆိုင်ရှင်ကိုဘအေးကဟာဘိုးချိုကကိုချိုချန်ကပြန်မှဝင်มาတဲ့သူတို့တဖန်းကိုရောက်အောင်တွားကြအောင်มาတဲ့မင်းဘာကိစ္စရှိလို့လဲအဲ့ဒီလက်တက်သွားတဲ့နွားကရောင်းမို့တယ်ဗျာအဲ့ဒါကိုမောင်ချိုတို့ကဝယ်ဖို့ကြည့်ပြီးပါဆိုလို့ဒါဖြင့်ဒီညမှာပဲတွားကြည့်ပြီးတော့ဒီကောင်တွေတော်တော်နဲ့ပြန်ရောက်မှာမဟုတ်ဘူးငရွေးရယ်မောင်ချိုရယ်နွားလည်းနဲ့တွေ့သွားကြရင်ဖြင့်အဲ့ဒီနွားရှင်ဟာနွားမရောက်ရပဲအမဲသားရောက်မပြန်ရည်ကံကောင်းထိုစဉ်၌
သူတို့တဲတဲမှထွက်ကြ၍ကိုကျော်ဆင့်ကဟာနေတော်တော်ကြသွားပြီသွားမယ်ဘိုးချိုတို့မနေ့ဖန်နွားဘက်မှာဆုံးကြအောင်စို့မောင်တင့်နွားလေးဖြစ်မယ်ဆိုရင်တို့စိတ်ဖို့တော့ပြောရမယ်ကွာအေးငါလာခဲ့မယ်သွားမယ်ငါလဲမောင်တဝါခုမလို့တာလာမရွာဘက်အကူတွင်စောက်ချုံလေးများနဲ့ရုံးနေအန်ကြီးတခုရှိလျာမိုးနှောင်းကဒီနေရာမှာကိုမောင်ချိုးတို့သားဖတွေငါပက်ခဲ့သည်ငခုငကြီးငအိုက်လေးဘိတ်သာအပြင်အထုသဖြင့်လိတ်သုံးကောင်ဟိတ်လုံးရဲ့ညံလိတ်သုံးကောင်စီပြန်ကြော်လို့ဟုသူသားငယ်ကအော်ဆိုခဲ့သည်ကိုတတိယမိသည်ဒီလိတ်သုံးကောင်ကိုလှောင်၍ရချာစားခဲ့ကြသည်ကိုမောင်ချိုးတို့သည်ရည်တရဝါတွင်ငါဖားထက်လိတ်သားကပို၍ကောင်းချောင်းတိကြသည်ပြန်တတိယ၍တတွေးမြုံမိသေးသည်ဒုမဆာ၍ဟင်းကောင်းမြေမြေမြက်မြက်ပေါ်ပေါ်လှိုင်လှိုင်မဆားသည်မှာကြာပါကောကိုမောင်ချိုးတို့အရက်သည်နွေအခါအင်းအိုင်ချောင်းပြောင်းများရေပလာဖြစ်၍အသားငါရှားပါလာသည်ယင်းတို့မိုးနှောင်းကိုပြန်ပြောင်းတွေ့ရင်ကိုမောင်ချိုးလက်ကဓမာကြီးတကားကနဲ့ရှောက်လာစေဗျို့ဘိုးပုချိုဘိုးပုချိုဟုသူစီပြေးလာကြသူနှစ်ယောက်ကတော့အသက်15နှစ်အရွယ်မူလာတန်းကြောင်းထွက်ကလေးများဖြစ်၍ကာတွန်းအောင်ရှင်ဤမိုဒန်ကာတွန်းခက်ကိုမိလိုက်ကြသူများဖြစ်သည်ယခုမှဖော်ပြရအောင်မည်ကျုပ်တို့ဇက်လိုက်ဘိုးချိုသည်တော်သာလူထွားလူခံကြီးမဟုတ်ပေပူကွကွခြေခွန်ခွန်နဲ့လက်ပြင်ကုန်ကုန်ခါစက်တူတူလူဖြစ်သည်ထို့ကြောင့်မိုဒန်ပရိသတ်ကသူအားဘိုးဘူးချူနမည်ပေးကြခြင်းဖြစ်သည်ပြောရအောင်မည်ခုနကအကျော်ဆိုင်တဲကထွက်လာတော့ကိုမောင်ချိုသည်ညနေစောင်းပြီမှုပစိုးကိုခေါင်းမှာမပေါင်းတော့ဘဲလက်ဖင်းမှာတန်း၍ကြောမှာခြုံလာခဲ့သည်ဘိုးဘူးချူဤခြုံအင်းကြီးနေမှုသူကိုလူငယ်လေးများကပို၍သဘောကြကာအနည်းသို့ရောက်လာသည်၌ဒီမှာဘုပ္ပုရှုခမကျုပ်တို့အတွက်နှိမ်နှင်းပေးဖို့ကိစ္စတစ်ခုရှိနေတယ်။ဘာကိစ္စများလဲကွ။ခမလက်ကဓမ္မနဲ့တော့အဲ့ဒီအကောင်ခေါင်းကိုခုတ်နိုင်မယ်မဟုတ်ဘူး။ကိုကိုခုတ်လဲသူကမှုမယ်မဟုတ်ဘူး။ကိုမောင်ချိုကမခန့်ချင်းတန်ဖြင့်ဘာမို့လဲကွမင်းတို့ကောင်ကလိတ်ပြလိတ်လိတ်ပိုချိုမျက်လုံးကြဲကဟေးဘယ်မှာလဲကွဘယ်မှာလဲအခုရှိဦးမလားရှိပါတယ်ကျုပ်တို့ဖမ်းထားပါပြီဘယ်လောက်ကြီးလဲဟောတလောက်ကြီးဗျသုံးမိတာလောက်ရှိမယ်လက်နှစ်ဖက်ကိုဝိုင်းပြသည်ဟာအကြီးကြီးပဲမင်းတို့ဘယ်ကရရတယ်ခြံမီးချိုတော့ထွက်လာတာဒါဖြင့်ဇင်းလျှော်ဟီကျင်းအောင်လိပ်ပဲဒီရာဒီတိတ်ဆူပေါ့ကွာမောင်ချူသည်စားကျင်စိတ်ဖြင့်တရွေးမျိုးပြီးတောက်ခောက်လိုက်ရခမရတိတ်ဒေါသထွက်မနေနဲ့အခုကျုပ်တို့နဲ့လိုက်ခဲ့ခမရတွေးရမှာပဲမင်းတို့ငါပေးမလားဟာအတူတူချက်စားကြတာပေါ့ဗျာကျုပ်တို့ကလိမ့်မသက်တက်လို့ခမရကိုလိုက်ရှာနေတာနို့မင်းတို့ဘာကြီးတာတင်ရှိသားဗျာဘာကြီးကသူအသက်ကြီးပြီမလုပ်ချင်တော့ဘူးတဲ့မောင်ချူသာသွားခေါ်กว่าတဲ့အင်းချက်ပြင်းတော့သူစားမယ်ပေါ့လေဒါတော့လူကြီးပဲဗျအီမာဘက်၌မကြွန့်ကျင်သူတို့သည်လိတ်ဆိုတာပြည့်ရတာနဲ့သုံးဘိတ်သားလောက်အကောင်သည်အတွင်သာ50သားမျှရပါမည်လားဟုအောက်မေ့ပွဲရှိသည်စင်ဆက်ဒီလိုဇင်းချောင်းလေးကိုလိတ်မှာအမျိုးမျိုးရှိသည်မိဖို့လိုက်တော့အခါ၌အခွန်ရဲဟု၍မရှိတော့ကြောကုန်းနှင့်ရင်ဘက်ကဂုံညင်းပြားတာတာမျှအာယုပြပါပါလီနှစ်ချက်မှတပါအလုံးပြော့ပြောင်းကစားရသောအရာများသာဖြစ်ကြကုန်သည်သုံးမိသားလောက်ရှိသောချောလိတ်မှာညီလုံးလေးခုနှင့်စုစုပေါင်းအစိတ်သားမျှစွန့်ပြရသည်လက်တကောင်လုံးကိုပြော့ဤသွားအောင်မိဖို့ပြီးဓာနှင့်ခွဲစိတ်ကင်တွေသောအခါ၌မောင်ချိုသည်ကောင်ကလေးများအားလက်ဤပေါင်ချံနှစ်ခုနှင့်ဂျိုင်းနှစ်ဖက်အတွင်မှညီလေးခုထုတ်ပုံကိုပြ၏အမဲစီတုံးကဲ့သို့ဝင်းရွှေနေသည်ဒါရီမထုတ်လင်းလိတ်သားကိုမစားနိုင်တော့အောင်ညှီ၏ဟောရာအသေးကွဘယ်တော့မှမှားပြီးမပြစ်လေနဲ့လောကမှာအစိမ့်ဆုံးပုတ်ဥလိတ်သေးကျွဲ့နှုတ်ခဲတဲ့ပညာရှိကြီးများကဆိုခဲ့တယ်ထို့စဉ်ကိုသားကျော်ကြီးရောက်လာကဟာဘိုးချိုဒီမကိုငါ
မင်းမာတယ်ဆိုလို့လာပြီးတော့မင်းလိုက်ရှာနေတာအေးကွာထမ်းပင်မောင်းတက်ဆွဲမလို့ပဲဒီနေ့တော့မဖြစ်တော့ဘူးကွာနေကတော့ဝင်သွားပြီဒီမှာဟင်းရတာနဲ့ကွာကိုသားကျော်ကြီးလဲကျမ်းပြင်ပေါ်ရောက်လာကဟောအကြီးကြီးပဲကွာစူလိုက်တာကွာအေးမင်းလည်းဒီမှာစားပေါ့ကွာဟာငါဦးကြီးသားတဲ့အိမ်မှာငါမစားလို့ဖြစ်ပါမလားကွာဦးကြီးသားတဲ့ကတော့အသက်ကြီးလို့ဒါမျိုးစားတော့မယ်မထင်ဘူးရင်းလိုက်အိမ်ရှိကမ်းမှာဟေ့သားကျော်ခွေးစကားမပြောနဲ့ကွာဟဲဟဲဦးကြီးကလည်းဟုရဲသွန်းသွေးလိုက်ပြီးမှဟေ့ဒါနဲ့ဘူချိုကဒီလိုဟင်းကောင်းရှိပြန်တော့လေသူနဲ့တွဲဖို့တခုလိုမနေဘူးလားဤတွင်ဟင်းကင်နေသောဘူချိုကအေးငါလည်းဒါစဉ်းစားနေတာပဲဘိုင်းစကယ်ဘိန်းပေါ့လို့မြို့မသွားနိုင်ကလေးကပတ်စံတော့မရှိတော့ဘူးကွဟုညီပြီးမှရော့ဟာဒါယူသွားပြီးငပွေးစီမှာကြည်တာလုတ်ခဲ့ပြီတော့ဟုဆို၍သူ့အိမ်မှညနေအောင်တွေးလာခဲ့သည့်ဓမ္မကြီးကိုပြက်ပေးလိုက်သည်ချင်းမြန်တော်တာကျော်ကြည့်သည်ဟင်းအိုးရနက်လှန်၍အပေါင်ငန်ရီးရသောအချိန်၌အရက်တပလင်းနှင့်ပြန်ရောက်လာလေသည်ထို့ညသူတို့မြည်မြထမင်းမြိန်ကြမည်ကိုဖော်ပြရန်မလိုတော့ပေအလုတ်လွန်များလာသောဥမောင်ချိုသည်ရင်းညအိမ်ပြန်ရောက်သည့်၌နက်ပြန်ဘာကစပြီးလှုပ်ရမည်ကိုမစင်စားနိုင်တော့ပဲအိပ်ပျော်ခြင်းသို့ရောက်သွားလေတော့၏1966မေလဝိဒာယအမှတ်87